ပြည့်တက်တရားလုံးမင်္ဂလာပါအခုမှပဲကောင်းကောင်းပြင်ထွက်ရတာအဲ့တော့ဒီမတ်စ်မဖြုံးနဲ့အိမ်ကတေချာမှားလိုက်တယ်ဆိုတော့အိမ်ထဲမှာပဲပေါ့တေချာလေးဒီအနုပညာနဲ့ပတ်သက်ပြီးတော့ကိုလေ့လာကြရှိတာလေးပြန်လုပ်ဖြစ်တာပေါ့เนาะနောက်ပြီးရဲ့ခါကျတော့ဟိုဒီဟိုတချင်းလေးတွေပေါ့ sorry တချင်းလေးတွေကိုဟိုစုအရင်တော့ကဒီတချင်းလေးတွေပြိတ္တနားမထောင်ရသေးတဲ့တချင်းလေးတွေတို့နောက်ဒီအခုလက်ရှိစက်ထုံနေတဲ့တချင်းလေးပေါ့နော်ဒါလေးကိုဟိုပြိတ္တတွေဒီကာလအီးမှာစိတ်အမောပြေအောင်ပေါ့အဲ့ဒါလေးကိုစုကြိုးစားပြီးတော့ထုတ်ဖြစ်နေတာပေါ့နော်နောက်ပြီးရဲ့ခါကျတော့စုစီးပွားရေးနဲ့ပတ်သက်ပြီးတော့လေးလေ့လာကြရှိတာလေးလေ့လာရတယ်ပြီးရဲ့ခါကျတော့ဟိုမိသားစုနဲ့အချိန်ပေးပြီးပို
ကောင်းတဲ့အဲဒီတခြင်းလေးကပြောနေရလားဗောနော်အဲကိုနေလုံးရေးပေးထားတဲ့ခြင်းလေးပါအာဒီတခြင်းလေးကိုဟိုအာကိုကောင်းတဲ့ဟိုနှစ်ယောက်မောင်နှံနှစ်ယောက်တိုင်ပင်ပြီးတော့ဗောနော်အဲဒီ J360 နဲ့ဒီဖြစ်တယ်ပြီးရဲ့ခါကျတော့ဟိုခြင်းလေးကိုဟိုဇုံတွဲတခြင်းလေးသူကလည်းတခြင်းပုံစံလေးကဟိုဘယ်လိုပြောရမလဲအဲဟိုတချင်းအေးအေးဆွဆွေးနဲ့ပေါ့နော်ဒါပေမဲ့ဟိုခံစားမှုတစ်ခုကိုတွားတဲ့တချင်းလေးပေါ့နော်အဲအဲ့ဒီပုံစံလေးဆိုတော့အဲ့ကောင်းနေလေအရန်လိုက်တယ်လိုက်တော့အဲ့နဲ့ဟိုတေးနေလေတိုင်ပင်ပြပြီးတော့ဆိုပြစ်သွားကြတာပေါ့မောင်မောင်နှစ်ယောက်ဟုတ်ပါအရန်ခင်ဖို့ကောင်းတယ်မင်းဆိုလည်းအရန်ချစ်ဖို့ကောင်းတယ်လေအဲဟိုဆိုတော့ဟိုမောင်မားရီလိုမိသားစုရီလိုဖြစ်နေရပေါ့နော်အဲစားလိုက်ကြနောက်လိုက်ကြအဲ့အကူနဲ့ဆိုလို့ရှိရင်ဒါပေမဲ့အကူကအရန်တော်တယ်သူကဟိုတချင်းဆိုရဲခါမှာလဲသူကိုယ်တိုင်လဲအရန်တက်တက်ရွရွဆိုပြီးတော့လေအရန်တော်တယ်လို့ညီမဟိုသူနဲ့ဆိုရဲသူပေါ်မှာလဲတော်တော်လေးအာ give side တယ်ဒီတချင်းဟိုသူဆိုရဲအပိုင်းမဟုတ်ဘူးဒါပေမဲ့ဟိုစုဆိုရာတော့မှပဲလိုက်နားထောင်ပြီးတာမျိုးပေါ့နော်တီချာလေး give side ပြီးပြင်ဆင်ပေးရဲအဲ့လိုမျိုးဆိုတော့ main ဆိုလို့ရှင်လဲတော့ရှောက်အဲ့လို give side တယ်လိုက်ပြီးကိုကောင်းဆိုလေသူတို့နှစ်ယောက် rural တော့မပြောနိုင်နဲ့တော့ကြောလိုက်ပြီနော် main ဆိုတော့တခါလဲအော်နေ့စလုံးကလေအရန်ချစ်ကြအရန်အားကြရသည်လားသူတို့နှစ်ယောက်ဟိုကြည့်လို့အရန်ပြောဖို့ကောင်းတယ်သူတို့ပုံစံလေးရလေ relationship ကအားကြရဲချစ်ဖို့လည်းအရန်ကောင်းတယ်တော့အဲဟိုဒီတချင်းလေးတွေဟိုကိုကောင်းအဲ့လိုမျိုးဆိုရတဲ့အခါမှာလဲဒါအာဟိုဖန်တီးတဲ့အခါမှာလဲပေါ့နော်ဒါချစ်တဲ့သူကအနားမှာရှိပြီးတော့ဒါဖန်တီးရတဲ့အခါကျသူလည်းတော်တော်လေးကြော်ရဲထင်ပါတယ်အဲလောလောဆယ်တော့ဟုတ်လောဆယ်တော့မရှိသေးဘူးဒါပေမဲ့အဲ့ဒါစူးစားဟိုအစုလောက်ဖို့ပြင်ဆင်ထားပါတယ်ဟုတ်ဟုတ်စိတ်ထဲမှာတော့အစုအမြဲတမ်း music is my life ပေါ့နော်အစုဘဝပဲအဒီဘဝမှာကိုဖြတ်တန်းရတဲ့ဘဝမှာကိုစူးစားမယ့်အရာလေးအကုန်လုံးကိုအားစိုက်ထုတ်ပြီးတော့အရှိသမျှအားစိုက်ထုတ်ပြီးတော့အမြဲတမ်းလုပ်တယ်ဟိုရှော့ထားတာတော့မရှိဘူးတခါမှအအယူသားဆုံးစူးစားပြီးဖန်တီးရဲ့တချင်းလေးတွေကိုဟိုအမြဲတမ်းပြည့်တက်တွေရင်ပတ်နဲ့ထတူကြအောင်ကိုလည်းကိုဖန်တီးခြင်းနဲ့ကိုရဲ့ဝါသနာကိုလှုပ်ခြင်းနဲ့ချင်းလေးတွေလည်းဟိုပုံပေါ်အောင်ပေါ့နော်ဒီလိုမျိုးလေးစူးစားပြီးဖန်တီးရပါဟုတ်စုဒီဟာကိုတိတိကျကျဒီတချင်းတွေလှုပ်ဖြစ်တာပေါ့နော်လှုပ်ဖြစ်တဲ့ဟာကကြတော့2012လောက်ကစပြီးတော့လှုပ်ဖြစ်တာပေါ့ဒါပေမဲ့ဂျားထဲမှာကကြတော့စုចောင်းတက်ရာရှိတဲ့အခါကျတော့ဟိုဟသွားတာပေါ့နော်ပြိတ္တနဲ့နည်းနည်းအလှမ်းဝေးသွားတယ်မဲ့ဒီတေချာပြန်လုတ်ဖြစ်တာတော့2016လောက်မှစပြန်လုတ်ဖြစ်တာပါအဲ့လိုမျိုးဟုတ်အခုဒီအခုထိပေါ့နော်လုတ်ဖြစ်နေရပါတော့ဟုတ်စပြီးလုတ်ဖြစ်တဲ့ဥစ္စာကြတော့အစဒီအမေမြို့တော်ဝင်ဝင်းမြက်ပေါ့နော်အဲဆိုတော့အမေကြီးလို့ခေါ်တာပေါ့အမေကြီးနဲ့တူတူတချင်းနေကိုဘဘညာမွေးပန်းဦးထင်ထုတ်ပေါ့အဲသူကနေစပြီးတော့တချင်းနေကိုဟိုစူးစားပြီးတော့လုတ်ဖြစ်တယ်လုတ်ဖြစ်ပြီးရဲ့အခါကြတော့နောက်ပိုင်းကျတော့ဆို album လေးထုတ်ဖို့ပေါ့နော်ဖြစ်လာတယ်ဖြစ်တဲ့အခါကျတော့ဆိုကုကုချစ်လို့ဆိုတဲ့ music album လေးပေါ့အဲဒါလေးကိုထုတ်ဖြစ်ပြီးတော့ဒီဟာလေးနဲ့စပြီးတော့ထုတ်ဖြစ်တာပေါ့နော် so အဲ့ဒါပဲအချင်းချင်းပြီးပြောလိုက်ပါတော့မယ်အမေเนาะအဲ့တော့အဲ့ဒါလေးပြန်ပြောလိုက်မယ် sorry music ဒီတေချာလုတ်ဖြစ်တဲ့ဥစ္စာကတော့ album နေနဲ့စပြီးတော့ဟိုလုတ်ဖြစ်တာကုကုချစ်လို့ album လေးပေါ့နော်အဲအဲ့ဥစ္စာလေးမှာစာရေးပြည့်တက်တွေနဲ့တေချာလေးတိပြစ်သွားတာပေါ့ဟုတ်